Canada Nangan got Ukraine people day, but Mauser Leopard to Tinkaha, February Nayama, Poland and Gango Yoshi Dwabilu, Canada Gagway with Itanaga, the Rentopia Marie. Poland and Yama, Mohammed Nangan we got people may Leopard to Tinkarigo, Susie B. Ukraine Tatarigo, call you the name people, Pinsent Tavi Pide Lule, Canada Gagway Winji, Anita Anand got Pyojavari. We are part of the area. Leopard two tengari, don't you take a nigo. Germany Nepulama, the တရင်ထုတ်ပြန်ထားပါတယ်မလအကုံမှာချန်လန်ဂျာ2တင်ကားတွေယူကရိန်းကိုအရောက်ပို့ဖို့စီစဉ်ထားပြီးຫນွေဥရာသည်ထိုးစစ်အတွက်အရာရာအသင့်ဖြစ်နေလိမ့်မယ်လို့ယုံကြည်ကြောင်းဗြိတိသျှကာကွယ်ရေးဝန်ကြီးဌာနတာဝန်ရှိသူတွေကပြောထားပါတယ်လောလောဆယ်မှာဗြိတိသျှအစိုးရကယူကရိန်းကိုချန်လန်ဂျာ2တင်ကားဆက်လေးစီးပေးဖို့မယ်လို့ပြောကြားထားပါတယ် ยูเครนနိုင်ငံသားယူဝန်ကြီးဌာနကတော့နိုင်ငံ72နိုင်ငံကကူညီပေးဖို့မဲ့အနောက်နိုင်ငံတို့အစင်းမြင့်တင်ကာအစီးရေ172တင်ကာတွေကိုပါအစင်းမြင့်မုံမှန်ပြီးနွေရာသီအမီပို့ပေးမယ်လို့သတင်းထုတ်ပြန်ထားတာတွေ့ရပါတယ်ခင်ဗျာ